င်္ဂလာပါရှင်မြေဦးမိသားစုဝင်အပေါင်းတို့ရေဒီကနေ့မှာတော့စာရေးဆရာဒေါက်တာဖြိုတီဟာရေးသားသောစိတ်ဆင်းရဲရတာတွေရောပါစေဖို့ဆိုတဲ့အကြောင်းအရာလေးကိုဖတ်ပြပါစေရှင်စိတ်ဆင်းရဲရတာတွေရောပါစေဖို့ဒုက္ခဆိုတဲ့ဆင်းရဲခြင်းကိုကိုယ်နဲ့စိတ်နှမျိုးခွဲပြီးပြောရရင်ရုပ်မှာဖြစ်တဲ့ဆင်းရဲခြင်းကိုမှဒုက္ခလို့ခေါ်ပြီးစိတ်မှာဖြစ်တဲ့ဆင်းရဲခြင်းကိုတော့ဒေါမနတာလို့ခေါ်ပါတယ်။ Physical suffering and mental suffering ပေါ့။ကိုယ်နဲ့စိတ်ဆိုတာအပြန်အလှန်ဆက်ဆက်နေတာပါ။ကိုယ်ခန္ဓာမှာဆင်းရဲဒုက္ခဖြစ်နေရင်စိတ်ကလည်းနာကျင်ရပါတယ်။စိတ်ပိုင်းဆိုင်ရာအဆင်မပြေရင်လည်းအချိန်ကြာလာတဲ့အခါရုပ်ပိုင်းဆိုင်ရာမှာပါယောဂတွေဝင်လာတတ်ပါတယ်။ကိုယ်ခန္ဓာမှာဖြစ်တဲ့ဆင်းရဲကတော့သိသာထင်ရှားတယ်ပြောပြလို့ရတယ်လူတွေကလည်းတနာလွယ်တယ်ကူညီပေးကြတာစာလောင်မှုတိတ်တာအနေထိုင်ဆင်းရဲတာယောဂဗျာဖြစ်နေတာထိခိုက်ဒဏ်ရာခံစားရတာစတာတွေဟာဒုက္ခရဲ့ဥပမာတွေပဲဒေါမနတာဆိုတာကတော့စိတ်ပိုင်းဆိုင်ရာနာကျင်ခံစားရတာတွေကိုဆိုလိုတာဒုက္ခလောက်မမြင်တာဘူးမသိနိုင်ဘူးသို့တော့ကျွန်တော်တို့ကိုနေနေညာညာပြက်တနာပေးနေတယ်။တရားစဉ်းစားကြည့်မယ်ဆိုရင်ကိုယ်ခန္ဓာမှာဖြစ်တဲ့ဒုက္ခကြောင့်စိတ်ဆင်းရဲရတယ်ဆိုတာရှားပါတယ်။ယောဂါဖြစ်နေတဲ့အချိန်၊တည်တော့မဲ့အချိန်၊မတော်တဆမှုတစ်ခုခုဖြစ်တဲ့အချိန်၊နှိပ်စက်ခံရတဲ့အချိန်၊အနေအဆားဆင်းရဲတဲ့အချိန်ဒီလိုအခြေအနေမျိုးကြာမှသာဖြစ်ရတာပါ။ဒီစာကိုဖတ်နေမယ်လူအများစုအတွက်တော့အဲ့ဒါတွေဘာတစ်ခုကမှနှိပ်စက်မနေဖို့များပါတယ်။ကိုယ့်ဘဝတစ်လျှောက်လုံးကိုပြန်စဉ်းစားကြည့်မယ်ဆိုလဲ20ဖြစ်30 40ဖြစ်40ဒီကာလအတွင်းမှာဒုက္ခတွေစာရင်ဒေါမနတာတွေကြောင့်ပြင်းပန်းဆင်းရဲရတဲ့အချိန်ပိုများနေတာကိုသတိထားမိလိမ့်မယ်။ဒါပြည့်ဟုတ်ပြီ။ဘာလို့ကျွန်တော်တို့တွေစိတ်ဆင်းရဲနေကြတာလဲ။တားဆရာတောက်ဆရာလည်းရှိတယ်။ခေါင်းပေါ်မှာလည်းစစ်လေရင်တွေပြန်ဝဲမနေဘူး။ဘာယောဂါမှလည်းဖြစ်မနေဘူး။ဒါနဲ့တောင်ဘာလို့စိတ်ကဆင်းရဲနေရတာလဲ။အတူချုပ်ပြောရရင်အကြောင်းရင်း၃ခုကြောင့်ဖြစ်တယ်။နံပါတ်၁ဆွဲလန်းခြင်း attachment ။နံပါတ်၂သဘာဝတရားတွေကိုမေ့လျော့နေခြင်း ignorance ။နံပါတ်၃ပြန်လွင်နေခြင်း restlessness တို့ပါ။ပါဠိလိုဆိုရင်တော့တဏှာအဝိဇ္ဇာနဲ့ဥဒ္ဒစာပေါ့ငါဆိုပြီးဆွဲတယ်ငါဟာဆိုပြီးဆွဲတယ်ငါပတ်စံငါဖုံငါနိုင်ငါကငါရီစာငါကလေးစသဖြင့်စသဖြင့်ဆွဲနေတော့အဲ့ဓာရီထိပါခံရတဲ့အခါမရှိတော့တဲ့အခါဆုံးရှုံးရတဲ့အခါစိတ်ဆင်းရဲကြရတယ်ဥဒ္ဒစင်တွေဆိုတော့အစွဲလန်းရှိကြတာကြီးပါပဲဒါရီသူများကိုတစင်ဟောကြားပို့ချနေတဲ့တံဃာတော်တွေတောင်ဆွဲလန်းတွေမှာပုံလို့သို့တော့စိတ်ဆွဲလန်းမှုနဲ့စိတ်အေးချမ်းမှုဟာရောင်းမြန်အချိုးကျတယ်ဆိုတာလေးသတိထားမိရင်ကိုပဲမဆိုးဘူးပြောရမယ်ဆွဲလန်းလေးလေးဆုံးရှုံးရတဲ့အခါပြင်းမှန်းရလေးလေးပါပဲအဲ့ဒီဆွဲလန်းမှုကဒုတိယတစ်ချက်နဲ့လဲဆိုင်တယ်မမြဲဘူးဆိုတာမေ့နေရင်တနည်းခွဲခွာရမယ်ဆိုတာမေ့နေရင်ဆွဲလန်းမှာပဲဒါကြောင့်လေပရိစ္ဆသမုပ္ပါဒ်မှာအဝိဇ္ဇာကြောင့်တဏှာဖြစ်တယ်ပြောထားတာပေါ့တနည်းအိုရမယ်နာရမယ်သိရမယ်ခွဲခွာရမယ်ဆုံးရှုံးရမယ်ဒီငါးခုကိုမကြမကြာဆင်ကျင်ပေးနိုင်မယ်ဆိုတကယ်လက်တွေ့ကြုံလာတဲ့အခါခံနိုင်ရရှိတာပေါ့နောက်ဆုံးတစ်ချက်ပြန့်လွင့်နေဆိုတာကတော့အတိတ်ရောက်လိုက်အနာဂတ်ရောက်လိုက်ဖြစ်နေတာကိုဆိုလိုတာအတိတ်ကိုတွေးပြီးပြန်တရိယာလိုက်အဲ့ဒီအမှတ်တရတွေပြန်လို့ချင်လိုက်မှားခဲ့တာတွေကိုနောင်တရလိုက်အနာဂတ်အကြောင်းစဉ်းစားမိပြီးပူပန်လိုက်မဖြစ်သေးတာတွေကိုတွေးပူလိုက်နဲ့စိတ်ဆင်းရဲနေကြတာမဟုတ်လား A wandering mind is an unhappy mind ਨੇ ပြန်လွင့်နေတဲ့စိတ်ဟာကြော်ရမှာမဟုတ်ပါဘူးဒီနေရာမှာလဲအပေါ်ကဆွဲလန်းမှုလိုပဲလုံးလုံးလျားလျားပြစ်စုံပံမှာရှိနေဘူးဆိုတာမဖြစ်နိုင်ဘူး meditation ပဲ10မိနစ်လောက်ထိုင်ကြည့်ပါအောင်လွင့်ကျင်တိုင်းကိုလွင့်နေတာသို့တော့လက်ရှိအခိုက်အတန့်တွေမှာအချိန်များများရှိနေလေစိတ်ကတောင်ရောက်မြောက်ရောက်ဖြစ်တာနဲ့လေစ
စိတ်ဆင်းရဲရတာလေတတလေးပါပဲ။ဒါကြောင့်ဒေါမနတာရောပါသွားစေဖို့ဒီသုံးချက်ကိုရှင်းချဖို့လိုပါတယ်။သဘာဝတရားတွေကိုမကြမကြာဆင်ခြင်ပြီးကိုကိုကိုဆွဲလန်းမှုကိုရှင်းတကယ်တော့လူပုဂ္ဂိုလ်ပစ္စည်းဥစ္စာငွေကြေးစတာတွေကိုဆွဲလန်းတော့မဟုတ်ဘူး။အဲ့ဓာရီနဲ့အတူရှိနေမယ်သုံးဆွဲနေမယ်ပျော်ရွှင်နေမယ်ကိုကိုကိုဆွဲလန်းတာပါသူ့ကိုချစ်တာမဟုတ်ဘူးသူနဲ့အတူရှိနေလို့ကိုပျော်နေရတဲ့အခြေအနေကိုချစ်တာပါဒါကြောင့်မို့မပျော်တော့ဘူးဆိုလန်းခွဲတာပေါ့နောက်ပြီးပစ္စုပ္ပန်မှာတည့်တည့်နေဖို့ကမက်ဒီတေးရှင်းမလုပ်နိုင်တော့အားမနေစေနဲ့အာယုံဆိုင်ဆရာတစ်ခုခုတော့ရှိနေအောင်လို့အလုံးနဲ့လက်နဲ့မပြတ်အောင်လို့အဲ့ဒါဆိုစိတ်ပြန့်လဲတာတတ်တာတယ်အပေါ်မှာရေးခဲ့သလိုပဲဒုက္ခကိုခံစားရတဲ့အခိုက်အတန့်ကဘဝတစ်လျှောက်လုံးနဲ့ရှင်ရင်နေပါတယ်လူငယ်လူလတ်ပိုင်းတွေကိုဘဝဆိုတာဒုက္ခပဲလို့သွားပြောကြည့်နားဝင်မှာမဟုတ်ဘူးအဆိုးမြင်လိုက်တာလို့ပြန်ပြောကြလိမ့်မယ်လူနေတာကိုတန်မာနေတာကိုကြမ်းမာနေတာကိုလူတက်တဲ့နိုင်ငံတွေမှာဆိုပိုးတောင်ဆိုသည်တကယ်လောကနိဗ္ဗာန်တပွဲဖြစ်နေမှာတော့ဒုက္ခလို့ဘယ်လိုမြင်မှာတော့မလဲအသက်ကြီးလာမှယောဂဖြစ်လာမှပဲဒုက္ခကိုခံစားတတ်ကြတာဒါတောင်ခုခေတ်ဆိုစိတ်ပညာတွေတိုးတက်လာတော့ကင်ဆာဆိုလည်းအမြင့်ပြတ်ကုနိုင်လာပြီနာကျင်မှုကိုတတ်တာစေတဲ့စီတွေပေါ်နေပြီ HIV ပိုးရောင်တွေးစစ်လို့ရှာမတွေ့နိုင်တော့တဲ့အနေအထားကြီးကုနိုင်လာပြီဒီတော့ရုပ်ပိုင်းဆိုင်ရာဒုက္ခကိုကိုတွေးသိနိုင်ဖို့ကပို့ပို့ခက်လာမယ်ဒေါမနတာကြအဲ့ဒီလိုမဟုတ်ဘူးမွေးကလေးကတည်တည်အထီးခံစားကြရတယ်။ကလေးလေးတယောက်သူ့ရေခဲမို့ကိုသူများယူဆသွားလို့အုံငိုတာလဲဒေါမနတာပဲ။ရီးစားနဲ့ပြက်ပြီးအသေးကွဲလို့ move on မလုပ်နိုင်တာလဲဒေါမနတာပဲ။ဒီကလာကြီးဘယ်တော့မှပြီးမှာလဲငါတို့ပဲနောက်ကျကျန်နေခဲ့ပြီလားလို့တွေးပူနေတာလဲဒေါမနတာပဲ။ဒီအတွက်ဒေါမနတာကိုကင်တွဲနိုင်ဖို့ရှော့ချနိုင်ဖို့ကဘဝတစ်ခုကိုအေးအေးချမ်းချမ်းပျော့ပျော့ရွှင်ရွှင်ဖြတ်တန်းလိုသူတွေအတွက်ပိုအရေးကြီးပါတယ်အဆင့်တက်ပြီးပြောမယ်ဆိုရုပ်ခန္ဓာမှာဖြစ်တဲ့ဒုက္ခကရှောင်လဲလို့မရပါဘူးချော့ချလို့ဒါရကောင်းရမယ်ဘယ်သူမဆိုတနေ့တော့ကြုံကြရမှာပါဒေါမနတာကတော့ကိုယ်ပုံမှုတည်တယ်တကယ်တော့ရုပ်ကဘာဒုက္ခပါခံစားမှုကိုမှမသိပါဘူးစိတ်ကသာအကုန်လုံးကိုခံစားတာဖြစ်ပါတယ်။ရုပ်ရှင်ကြည့်ရင်ထမင်းစားရင်ရုပ်ရှင်ကိုစိတ်ရောက်နေတာဘာအရာတာမှန်းတော့မသိလိုက်ဘူးမဟုတ်လား။အရာတာကိုရှားကခံစားတာမဟုတ်ဘူး။စိတ်ကခံစားတာပါ။နာကျင်မှုကိုမသိနိုင်တဲ့ congenital insensitivity to pain ဆိုတဲ့ယောဂရှိနေရင်လက်ကြီးပြတ်နေတာတောင်လူကခပ်ပြုံးပြုံးပါပဲ။ဒါကြောင့်ဒီအသားဆိုင်တွေကဘာမှမသိဘူးစိတ်ကသာသိတာဖြစ်တယ်ကိုယ်သာနာစေစိတ်မှမနာစေနဲ့ဆိုတာအဲ့ဒါပါပဲခန္ဓာကိုယ်မှာသာဆင်းရဲဒုက္ခဖြစ်နေပါစေစိတ်ကတော့ဒေါမနတာမဖြစ်စေနဲ့မပူလောင်စေနဲ့လို့ဆိုလိုတယ်ကျွန်တော်တို့လူတွေအတွက်တော့အပြောလဲတလို့အလုတ်ခတ်ပါတယ်သို့တော်လည်း suffering လို့ခေါ်တဲ့စည်ရဲ့ခြင်းတွေဟာစိတ်ရဲ့ခံစားမှုတွေသာဖြစ်တယ်ဆိုတာလေးသိစေချင်ပါတယ်။အခြေခံစာဝိနေရေးဘဝရည်တည်မှုဘေးကင်းလုံခြုံရေးစတဲ့ business needs တွေမရှိရင်ဒုက္ခဖြစ်နေရတဲ့အတွက်ဒေါမနတာတွေလည်းဖြစ်မှာအမှန်ပါပဲ။သူတို့ကိုတွားပြီးကိုမာနာစေစိတ်မာမနာစေနဲ့ပြောနေလို့မရပါဘူး။ဒီဒုက္ခစင်ရဲတွေရောပါသွားအောင်ကူညီပေးဖို့လိုပါတယ်။ဒါရီအကုန်ပြည့်စုံကြွယ်ဝနေတိုင်းလဲစိတ်မချမ်းသာရဘူးဆိုတာကတော့ဒေါမနတာတွေကြောင့်ဖြစ်ပါတယ်။ Many can buy happiness ဆိုတာအရာကြောင့်ပါ။ဒီပိုင်းထဲမှာနေတဲ့ဒါဝကြီးကြီးစာရှင်ပြန်ထက်တောင်ပိုပျော်ရွှင်ရတယ်ဆိုတာလည်းအရာကြောင့်ပါပဲ။ဒီတော့ခန္ဓာကိုယ်ချမ်းသာရေးအတွက်အလုပ်လုပ်ကြငွေရှာကြကြိုးစားကြသလိုစိတ်ချမ်းသာရေးအတွက်လည်းစိတ်အလုပ်တွေအများကြီးလုပ်ကြဖို့လိုပါတယ်။ဒေါက်တာဖြူတီဟာ24ရက်ရှစ်လ2023ဟုတ်ကဲ့ပါရှင်ဒါရေးဆရာဒေါက်တာဖြူတီဟာရေးသားတော့စိတ်ဆင်းရဲရတာတွေရောပါစေဖို့ဆိုတဲ့အကြောင်းအရာလေးကို
အဆုံးထိနာဆင်ပေးသည့်အတွက်မေဦးမိသားစုဝင်တဦးတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ကျမတို့တွေလည်းကျမတို့နေ့စဉ်ကြုံတွေ့နေရတဲ့ physical suffering နဲ့ mental suffering တွေရောပါစေဖို့အတွက်ဆရာရည်သားထားသည့်အတိုင်းလိုင်းနာဆင်ခြင်ကြမယ်နော်။